ရင်းမြနိုင်ငံမှာစုံတွဲပေါင်း1500စုပေါင်းပြီးတော့မင်္ဂလာဆောင်တဲ့အခမ်းအနားတစ်ခုကိုကျင်းပခဲ့တာပါဒီဇင်ဘာလ9ရက်ကမြို့တော်ဆာနာမှာသူတို့သားနဲ့သူတို့သမီးစုစုပေါင်း3000စုပေါင်းပြီးတော့မင်္ဂလာပွဲဆင်ရင်ကျင်းပခဲ့တာလည်းဖြစ်ပါတယ်ဆင်းရဲနှွမ်းပပြီးတော့မင်္ဂလာအခမ်းအနားစရိတ်မတက်နိုင်တဲ့စုံတွဲတွေကိုအခုလိုမျိုးစုပေါင်းပြီးတော့မင်္ဂလာဆောင်နိုင်အောင်ရမငွေအသင်းတစ်ခုကစီစဉ်ပေးခဲ့တာပါစုပေါင်းမင်္ဂလာဆောင်တဲ့အခမ်းအနားမှာအရန်ဆင်းရဲတဲ့စုံတွဲတွေမတန်မဆွမ်းစုံတွဲတွေပြည်တွင်းစစ်မှာတုံ့ပန်းဖြစ်ခဲ့ပြီးတော့မကြခင်ကမှပြန်ပြီးတော့လွတ်လာသူတွေပါဝင်ခဲ့ပါတယ်။ဆာနာမြို့လေကစပိန်ရင်ပြင်မှာမင်္ဂလာစုံတွဲတွေတန်းစီပြီးတော့ရိုးရတလေးနဲ့အညီမင်္ဂလာဆောင်နှင်းခဲ့ကြပါတယ်။နောက်တော့အမျိုးသားတွေကရိုးရဝတ်စုံတွေဝတ်တရှိတွေကင်ပြီးတော့လှည့်လည်ကြသလိုအမျိုးသမီးတွေကတော့မင်္ဂလာအောင်ပွဲဆင်ရင်ချင်းပါဖို့နေကိုပြန်သွားကြပါတယ်။မင်္ဂလာပွဲကိုတော့စုံတွဲတွေရဲ့မိသားစုဝင်တွေနဲ့မိတ်ဆွေအပေါင်းအသင်းတွေကတက်ရောက်အားပေးခဲ့တာကိုလည်းတွေ့ရပါတယ်။ဒါပေမဲ့လည်းလူတွေအများကြီးစုဝေးကျင်းပတဲ့အခမ်းအနားမှာကာယောဂါတာစီရဲ့အစီအမံတွေကိုလိုက်နာမှုမရှိခဲ့တဲ့အတွက်ကိုဗစ် -19 ရောဂါကူးစက်မှုတွေကျေပြက်လာမှာကိုလည်းစိုးရင်တကြီးဝေဖန်မှုတွေရှိခဲ့ပါတယ်။ရင်းမြစ်ဟာ9နှစ်လောက်ကြာမြင့်လာတဲ့ပြည်တွင်းစစ်ကြောင့်စီးပွားရေးရွှေ့ချုံကျလာတဲ့နိုင်ငံတစ်ခုလည်းဖြစ်တာပါ။ပြည်တော်ပြည်တွင်းမှာဆေးစစ်နိုင်စွမ်းအခန့်အသက်ကလည်းကြီးမားလွန်တဲ့အတွက်ယောဂကူးစက်မှုတွေဘယ်အတိုင်းတာထိကျက်ပြက်နေတယ်လဲဆိုတာကိုစမ်းစစ်ဖို့ခက်ခဲနေကြောင်းလည်းသိရပါရဲ့ရှင်။